ဖေကတော့အခုသူမကြီးပြောတဲ့တိုင်းဆိုရင်ကျွန်တော်နောက်ကိုသွားလိုက်ရတခါခါချောက်လိုက်နေလို့ပြောတယ်ရုပ်ရှင်ကြီးတွေကလို့အဖေလည်းအေးချမ်းမနေသေးချင်ပါဘူးတနေ့ကတော့သူ့စီကိုလာပြီးတော့အိမ်မက်ပေးတယ်ဗျကျွန်တော်မင်္ဂလာဆောင်ဆွန်ကြွေးကြမှာအဖေကကြွရလွရသွားမယ်လို့ပြောတယ်ဗျအမေကတော့ကြွတ်သွားပြီလို့ပြောတယ်ဗျနှက်ပြီးသွားဖို့အတွက်အဲ့ဒီအမြဝေပင်နှက်ပြီးရောက်မယ်လို့ပြောတယ်ဗျဟိုပါပေါ့အားမြင်နေပြောတာပေါ့အဲ့လိုလေးတွေပြောပါတယ်ကျွန်တော်ကကြတော့ကျွန်တော်အဖွားရီစီမှာလိုက်နေပူအောင်ဖြစ်နိုင်ပြီဗျ။လူညာအလုပ်တွေလည်းလုပ်ကြတယ်။နောက်ကျွန်တော်အဖွားရီစီကန်းတင်းကြတယ်ဗျ။ဒီလိုသပင်းအယောင်နေထားတာအစာအဝတ်စားဝတ်တာအစုံပေါ့။မင်းကလမ်းတည့်ရဲလို့နေတယ်ဘလို့ဝတ်တယ်အဲ့လိုတွေပြောတော့နောက်ညဆိုလည်းပဲချင်းအိပ်ပဲချင်းသားကျွန်တော်အဲ့လိုမျိုးစီကန်းတင်းကြရင်မကြိုက်ဘူးဗျ။အဲ့ဒါကြောင့်မလို့ဥသောတင်းနဲ့နေရတာလွတ်လပ်မှုလည်းအပြေဝါရလို့လိုက်နေပြတာပဲဟုတ်။အဲ့ဒါဥသောတင်းကတော့ငကိုတွေကအပြေရှိစဉ်ကလေးကဒါကျွန်တော်ရဲ့ဒုတိယအပြေလိုပဲဗျ။ကျွန်တော်မိုးဘိုးလုံရင်လမ်းတောင်းလိုက်။ပတ်စံပြန်လမ်းတောင်းလိုက်အနိုင်ကျင့်နေတဲ့လူပါ။အဲ့တော့အခုသူတာဝန်ကြီးပါလေကျွန်တော်အဖေဥတီကလောက်မဟုတ်ပါမယ်ဥတီယာနေပါပေါ့အဖေက60000ရောင်လောက်ဒီကျွန်တော်တာဝန်ခြေပေးနိုင်ပါတယ်အဲ့တော့ကျွန်တော်ဥစ္စာငွေတွေရချစ်ပါတယ်အခုကပိုလဲလေးစားပါတယ်ပိုလဲအားကိုးပါတယ်ချစ်လဲချစ်ပါတယ်လို့အဖေရက်လဲပြီးညက်နေကလေးကကျွန်တော်ထထွက်တာဒီနေ့ထိပါပဲဗျဥစ္စာ7လကျော်ပါပဲဗျဟုတ်ကလေးကတော့ငွေတွေရကျွန်တော်ကဗျံပရာကောင်းဗျကလေးကစီးနေကနေနေတဲ့လူဆိုကလေးကတော့အကုန်လုံးနဲ့အဆင်ပြေပါတယ်ဖေဖေနဲ့တူတာကိုပြောမယ်ဆိုဖေဖေတို့ကလည်းအနုညာသမားကျွန်တော်တို့ကအရင်ကအနုညာသမားတွေဆိုရှိုးပွဲတစ်ခါသွားရင်ညနေတစ်ခါမှပြန်လာမိုးလင်းမှပြန်လာဆိုအဖွားကြီးကအဲ့လိုမျိုးမကြိုက်ဘူးဗျအဲ့လိုမျိုးလေးရှိတာအဲ့ဒါပဲသွားပြပါတယ်ဗျကျွန်တော်လွန်ခဲ့တဲ့300လောက်ကမှသွားကြတော့ရတာပါမိုးဘိုးလည်းရပါတယ်ဗျမိုးဘိုးရပါတယ်ပြီးတော့ဒီမှာဒါလေးတို့အမတ်ရလေးပါဗျဒါလေးတို့တာအတော်ဝယ်ပေးရတာပီချူလက်ကောက်ပြီးပါအတော်ဒေါခင်စပယ်ဝယ်ပေးရပါဟုတ်အမသာဝယ်ပေးရပါဟုတ်ဘိုးဘိုးကျွန်တော်ငါးသိန်းကျော်ရပါတယ်ဗျာနောက်ဦးလူမင်းကြီးကလည်းကျွန်တော်ကိုပြိုက်ကူးရေးလုပ်မယ်ဆိုတော့လေသာဂျာကင်တွေရောအင်ဂျီတွေရောအများကြီးပဲလက်ဆောင်ပေးလိုက်ပါတယ်အစ်တစ်တီဟုတ်အကူအမြဲတမ်းတော့မတွေ့ဖြစ်တယ်တွေ့ပြပါဦးတောင်ရန်ကုန်ရောက်ရင်တော့ကြောက်တိုင်းသွားတွေ့ပြပါတယ်ငငယ်တည်းကဗျာဘောရစီကန်နေရတယ်အလိုတော့လိုက်တယ်စားကျင်တာဝယ်ကြည့်တယ်သွားကျင်နေလိုက်ပို့ပြီးဒါပေမဲ့စီကန်နေပဲသူတို့ကလုံးဝဂျန်နမန်သပင်းဆိုလဲဘူဂီမှစတိုင်ပန်နေမှလုံးတတ်တတ်ရရနေမှလေကရုံးနဲ့စတစ်ကွန်လိုင်းနဲ့အဲ့လိုနေမှကြိုက်တာဗျာအဖွားကြီးကကျွန်တော်တို့ကိုတိုက်ပြကျွန်တော်တို့ကြတော့စီကန်နေကန်နေတော့နေပါတယ်ဒါပေမဲ့လွတ်လွတ်လပ်လပ်ပဲနေတယ်ဗျကျွန်တော်ဘောင်းကြီးအပြည့်ဝချင်းလဲဝင်မယ်ဘူဂရီပါဟိုကျပါဖနဲ့စီချင်းလဲစီမယ်ကျွန်တော်အဲ့လိုမျိုးနေတာဗျလွတ်လွတ်လပ်ပဲဘဖွားတော့မတွေ့ခဲ့ဘူးဗျဘဖွားနဲ့ဦးစီသူတင်ဆိုနေတော့မတွေ့ခဲ့ဘူးသူဖုန်းကြောင်းသွားနေလို့ဗျဦးလူမင်းလဲကြောက်ခဲ့တယ်တော်လဲပဲနော်ကျွန်တော်ဦးလေးအဖေအောက်ကအကယ်ဒမီဦးဝနာတင်ဆိုလဲကြောက်ခဲ့တယ်ဗျအကုန်လုံးကြောက်ခဲ့တယ်ဟိုဘိုးကကြတော့ငါးသိန်းကကျွန်တော်အတော်ကတဝက်ကျွန်တော်ဦးလေးဦးဝနာကြီးရတဝက်အဲ့လိုပေးတာဗျဘိုးကြီးကပြောလာနေစိတ်ခံစားချက်လေးပြောပါတယ်ကျွန်တော်အခု MO ဘိုးတွေကျွန်တော်ငငယ်တည်းကလက်အုပ်ချီပြီးကြတော့ရင်လင်းကားသိန်းရအမြဲရတယ်အမျိုးတွေပတ်ကြတော့ရင်ကိုမဘိုးကဟိုငငယ်လေးတဲ့ရှိတဲ့မျိုးတွေကိုလိုက်ပတ်ကြတော့အခုဒီနေ့အဲ့မဘိုးရဲ့ပတ်စံတွေကကျွန်တော်အဖေမွေးသားပြီးဥသောတွေကိုနှစ်သိန်းပြန်ကြတော့ပြတ်ပါတယ်ဗျပြီးတော့ဒီစိတ်ခံတဲ့အလူတွေကိုတစ်သိန်းကျွန်တော်ထည့်လူပြတ်ပါတယ်ဟုတ်လူလေးပြန်လို့ပြတ်ပါတယ်ဟုတ်ဒီရောက်တာဒီဟာလေးကိုဘယ်လိုကြောင့်ပြီးဖြစ်တာလဲအဲ့ဒါလည်းပြောပြကျွန်တော်လည်းမသိဘူးပြဟိုတလောကဖျားတယ်ဖို့ဆိုပြီးကျွန်တော်လှမ်းပြီးတော့အလူခံတော့မှလက်ဆောင်ပေးဖို့ရှိတယ်အဲကြမှာလှူမယ်လို့ပြောလို့အဲသတင်းကြွကြရင်လာခဲ့ပါအောင်ပြောလို့သွားလိုက်တာကိုလာပိုင်းနေကြိုးပြီးတော့ကျွန်တော်တို့မွေးနေ့လက်ဆောင်ဝယ်ထားတယ်ပြောဒါမွေးနေ့လက်ဆောင်လေးပဲဒါလေးကဒီလ16ရက်နေ့ကကျွန်တော်မွေးနေ့ပါ10ရက်နေ့ကညီမလေးမွေးနေ့ပါဟုတ်ကျွန်တော်က20ခုပြင်ပါပြညီမလေးကအခု14နှစ်ပြင်ပါပါတလေ15နှစ်ပြင်ပါပြညီမလေးကဟုတ်ကျွန်တော်ကအမျိုးထဲမှာတီတီနဲ့လည်း close အလောက်မဖြစ်ဘူးပြကျွန်တော်နဲ့ close ဖြစ်တာကကျွန်တော်ခုနပြောတဲ့ဥဝကြီးပေါ့ဥဝကြီးဆိုဥဝနာတင်ဆိုသူနဲ့ close ဖြစ်ပါတယ်။ဒါနဲ့တိတ် close ဖြစ်နေတယ်ပို့တော့သူနည်းနည်းဆောင်တယ်လို့ဘူဂိုလီရဲ့လို့နည်းနည်းဒါစီစဉ် close မဖြစ်ဘူးဆိုပေမဲ့ကျွန်တော်ကငငယ်လေးရဲ့ထိန်ချောင်းလာတယ်သူတို့လည်းပါပါတယ်။ငငယ်လေးရဲ့ကျွန်တော်ချီရသတေးရသအကုန်လုပ်ပေးရတယ်မှသူတို့လည်းပါပါတယ်ဟုတ်။ခုကကြောင်းလဲလာမှုဆိုဒီဒီကပါတော့ဝမ်းသာပါတယ်။အကုန်လုံးကျွန်တော်အပြစ်ပြောစရာမရှိဘူးပရိသတ်တွေပြောလို့လည်းဒီစပင်လေးပဲအပြစ်ပြောစရာရှိပါတယ်ကျွန်တော်ဝိုင်းဆူကြတယ်စပင်ပါပဲ။ဟမ်ပြောပါဦးကျွန်တော်အခုရိုက်ကူးရေးရှိလို့ရိုက်ကူးရေးအတွက်ကျွန်တော်ဒါလေးကိုလှုပ်ထားတာပါလို့ပြောလိုက်တော့သူတို့ကလက်ခံပါတယ်ပြောတာမလေးလေးကတော့ဘာလို့ပြောဖြစ်တယ်လို့သူတို့တော့တွေးကြလားပြည့်ပြပါတယ်ကျွန်တော်မလေးလေးမိုးဘိုးလေးပြီးခဲ့ပါသေးတယ်ခေါင်ကလေးလေးလက်ဆောင်ဝယ်ပြီးခဲ့ပါတယ်ဟုတ်မလေးကတော့လက်ဆောင်ရဲ့ဘာရောမဟုတ်ကျွန်တော်သူ့ကိုတွေ့ရရင်သူပြောနေတာပဲရန်ကုန်ရောက်ရင်မလာဘူးလားပဲမေးနေတဲ့အချိန်လုံးနှစ်ယောက်ကအမြဲတမ်းလေးတော်တော်ရှိခဲ့ရတယ်ဘူးလို့ခွဲပြီးတော့နေတဲ့အခါမှာသူတို့ခံစားရတဲ့အပိုင်းကြီးရှိအဲ့လိုတော့မရှိဘူးပြညီမလေးနဲ့ကျွန်တော်တွဲတာတွဲတာပြအဲ့လောက်ကြီးတိတ်ရင်းနေမနေဘူးအိမ်မှာလေသူတို့သူ့ဖုန်းတစ်လုံးနဲ့တခန်းနေတယ်ကျွန်တော်ကြောင့်တခန်းနေတယ်အဲ့လိုနေကြတာပြ
you know, Joe, a famous song, a meme song, a pine is a gammy, a granny, a little bit of a song, a page of people, a power, or no chance in view, or within the region on level 18 to Rabobia. Earlier, one that way. ကျွန်တော်အမျိုးတွေအဖွားအတော်ဦးလေးအကုန်လုံးကျွန်တော်ချစ်လက်ချစ်ပါနေဝင်ရဲဆိုးလို့ရလို့ဒါဆိုးနေပါကျွန်တော်ငွေအကုန်လုံးချစ်ပါတယ်ကိုတိုင်ကြတော့ဘွားတော့သူမကြိုက်တဲ့ပုံစံဖြစ်နေတာပါစားစားအူဆုံးသူမကြိုက်တဲ့တိုက်ကိုစပြောပါဆိုလို့ရင်ကျွန်တော်ရဲ့ဝက်ပုံစားပုံနဲ့စပင်းပုံဆိုင်းနဲ့စပြောမှာပေါ့ကျွန်တော်တစ်တော့ဆိုရင်လည်းတွေ့တဲ့အချိန်ဘာမှမပြေးလေဝင်ဝင်တယ်အင
အခုမှပြန်ခေါ်တော့ဟောဒါငါတို့သတိရသေးတယ်အမှတ်ရှိသေးတယ်မမေ့သေးဘူးပြန်ခေါ်တယ်ပေါ့အဲ့လေဝမ်းသာတာပဲရှိပါတယ်ဟုတ်အပေါင်းလေးဒီကြားထဲမှာမခေါ်ပြတာဘယ်လောက်လောက်ကြာပါလဲ၄နှစ်လောက်ရှိမှာဗျ၄နှစ်ကျတော့၅နှစ်လောက်ရှိမှာဗျမခေါ်ပြတာဒီသုံးတော့မှာကတင်ပြီးတော့ဟုတ်ဘူးဗျမမေဆုံးတော့မှစပြီးတော့အဆက်အသွယ်ရတာဖုန်းတွေပိုင်းနေအခုမမေဆုံးပြီးတော့မှကျွန်တော်တို့ကပြန်ခေါ်ပြတာဗျမမေဆုံးပြီးမှတရားဝင်အိမ်နေပါလေကလေးကိုခေါ်ရတာဗျအစတုန်းကကျတော့ကလေးကိုခေါ်ရတာဥဝနာကြီးကခေါ်ရတာဥဝကြီးကသူမွေးသားမယ်ဆိုခေါ်ရတာထည့်ပေးလိုက်ပြီးတော့အဖေတော့အဲ့ဒီစကားမပြောသေးဘူးဗျအမေဆုံးပြီးရတယ်မပြောသေးဘူးအဖေဆုံးပြီးတော့မှကလေးကိုတောင်းဝင်ယူပါလေလို့ပြောပြီးတော့စကားပြန်ပြောတယ်ဗျကျွန်တော်တို့အဖွားငိုတဲ့စကားကိုအခုဒီနားရီကမထွက်ပါဘူး။အိမ်လုံးကိုစိုးပြီးတော့သူများတွေပေါ်ကောင်းနေငါသားကြီးတားလူမိုက်ကြီးလာအဲ့စကားကိုနားရီကမထွက်ပါဘူး။အဖွားအဖေကိုအယမ်းချက်တယ်။ဝမ်းသာပါတယ်ကျွန်တော်ကအစရေကမိသားစုတစ်ခွဲတည်းပြနေရတာကိုမကြိုက်ဘူးပြ။ကျွန်တော်တရုတ်တရေမိသားစုစစ်စစ်တန်းကိုကြိုက်တယ်ပြ။တိမ်နေပါပဲတိမ်အောင်ကြတဲ့သားသမီးတွေကိုတစ်သက်စီစုနေကြ။သေတဲ့ထိအောင်စုနေကြစီးပွားရေးတူတူလုပ်ကြအဲ့လိုမျိုးကျွန်တော်ကအဲ့လိုမျိုးမိသားစုပေါ်တော့လိုချင်တာပါ။အခုအဲ့လိုဖြစ်တော့ဝမ်းသာပါတယ်။ညီမလေးပေါ်တာကိုမူပြီးတော့ပေးနေတယ်ခင်ဗျာ။ဒီကတော့ကျွန်တော်တိတ်မပေးပါဘူးညီမလေးရဲ့အတွက်လည်းသူချင်း2000လောက်ပဲပေးခဲ့ပါတယ်အင်ကြီးအများကြီးပေးခဲ့ပါတယ်ဟုတ်အဲ့ဒီ design ကပုံပုံလေးရတာညီမလေးရဲ့ site ကိုမတည်ကြဘူးကျွန်တော်လည်းသိတယ်ဗျအဲ့တော့ကျွန်တော်သူ့အမလည်းရွေးပေးတယ်ဗျအဲ့ဒါကြောင့်မလို့ပဲပေးပြတာပါညီမလေးကတော့သူကတော့ပညာရေးဘက်ပဲအားတန်းတယ်ဗျနောက်သူ dancer ဖြစ်ချင်တယ်ပြောတယ် K-pop show ပဲကြည့်ချင်တယ်ပြောတယ်အဲ့ဒါလေးကျွန်တော် like လုပ်ပေးချင်တဲ့အားလေးတော့ရှိပါတယ် dancer group ထောက်ပေးချင်တဲ့ကြည့်ရချက်ပေါ့အဲ့ဒါလေးရှိပါတယ်မမေက2နှစ်နဲ့6လကြော်ပြီဗျပေပေက6လကြော်ပြီ6လတည်းရောက်ပြီဗျနောက်ပိုင်းမှာအိမ်မက်တီးရီယာကိုတင်ရရဆက်လုပ်အဲ့လိုမျိုးတော့မရှိဘူးဗျမရှိပေမဲ့အခုကျွန်တော်နဲ့တွဲနေတဲ့အမကြီးကမဆိုးတန်တာဦးကသူကဟိုဘလို့ခွန်မလဲဆိုတော့သူကပြရလောကသားတွေမြင်ရပြူကအဲ့လိုမျိုးရှိတော့တနေ့ကတော့သူ့စီကိုလာပြီးတော့အိမ်မက်ပေးတယ်ဗျကျွန်တော်မင်္ဂလာဆောင်ဆွံ့ကြွေးကြမှာအပေကကြွက်ရလွက်ရသွားမယ်လို့ပြောတယ်ဗျအမေကလည်းအမေရတော့ကြွတ်သွားပြီလို့ပြောပြ၊နက်ပြီသွားဖို့အတွက်အဲ့ဒီအမြဝယ်ပြီးနက်ပြီရောက်မယ်လို့ပြောတယ်ဗျ။ဟိုကပေါ့အကြမ်းမြင်နဲ့ပြောတာပေါ့။အဲ့လိုလေးတွေပြောပါလေ။ပြန်ပြီးဆိုချက်မှာဘူးခံစားတယ်ကို့တယောက်နဲ့စိတ်ချပြီးတော့။အဖေကတော့အခုသူမာကြီးပြောတဲ့အတိုင်းဆိုကျွန်တော်နောက်ကိုသွားလိုက်ရတခါခါချက်လိုက်နေလို့ပြောတယ်ပေါ့။ရုပ်ရှင်ကားကြီးတွေလည်းလို့ပေါ့။အဲ့လိုလေးပြောတော့အဖေလည်းအေးချမ်းမနေစေချင်ပါဘူး။အဲ့တော့ကျွန်တော်ပြေချစ်ချင်တာကိုကတော့ပြောလို့ရှိရင်ဉာဏ်ရုပ်ဆိုတဲ့ပြန်မတိုင်ခင်လောက်တော့ယူရဖို့အစီအစဉ်ရှိပါတယ်။ကိုစိတ်ကူးလာတာဒီလိုမျိုးမှာဖြစ်နေတယ်။လွတ်လပ်တဲ့နိုင်ငံလို့ခုပေါ်ရောက်နေတယ်။တပည့်ကိုလည်းလွတ်လပ်တဲ့နိုင်ငံမှာရောက်နေကျွန်တော်လည်းမမြန်ယူချင်တာလေးလက်ပါတာပေါ့။အဲ့လိုဒီလိုလေးရရှိရတာပါ။ဟုတ်ကဲ့ပါဗျ။24တချမ်းတာ။ဟုတ်ကဲ့ပါဗျ။ဒါကျင်းလို့ပေါ့ဒါကျင်းနေတဲ့စင်ပေးဆိုပြီးဒီနေ့ဒီနေ့ကြာတော့ဘယ်လိုလုပ်ရမလဲ။စိတ်ခံစားရတာတော့ကြီးကြီးမားမားမပြောတော့ဒါအဖေမကြွက်လွတ်သေးဘူး။ငါနားမှာရှိရတော့ငါ့ကိုချစ်သေးတယ်ပေါ့။အဲ့ဒါလေးတော့အဲလေးစင်သားမိပြီးမျက်ရည်လေးကြာမိတယ်ပေါ့ဒါပါပဲအဲ့လောက်ပဲရှိတာပဲတိတော့ရိုက်ပြတာများတယ်ကြာမမေကိုသတိရရင်တော့မမေပုံနေတယ်ကျွန်တော်တိတော့တဲမှာကြည့်လိုက်အဖေနဲ့အမေနှစ်ယောက်ချင်းအမေပုံကအများဆုံးပါအဖေပုံကမရှိသလောက်နေပါလေနောက်တိတော့ရိုက်တယ်အမေစကားလေးပြန်ပြီးတော့ဗီမိတ်ကနေတောင်းပြီးပြန်ကြည့်တယ်အဲ့လိုမျိုးလေးပဲကြည့်ပြပါရော့